အားလုံးပဲမင်္ဂလာပါကျွန်တော်တရှင်းတပုတ်ဆိုခြင်းပါတယ်အချိန်ကတော့တော်တော်လေးဝညံ့နေပါပြီအဲတရှင်းဆိုခြင်းနဲ့ဆန္ဒပါဗျာဆန္ဒရှိလို့အဲကျွန်တော်တရှင်းဆိုခြင်းပေးပါဒါကျွန်တော်စပီကာစောင့်ရတသေးလေးဒါပဲရှိတယ်ဗျာမတက်နိုင်အဲတချင်းကကျွန်တော်ရေးထားပါကျွန်တော် FS Unit တီးထားပါတယ်အခုမှကြက်လိုက်တာပါဗျာဟိုအဲ FS အဲstudent တီးထားပြီးတော့ကျွန်တော် Facebook ပေါ်မှာတင်ကျင်နေပါတော့အဲဒါကြောင့်ကျေးဇူးပြုပြီးတော့အားပေးကြပါလို့လွန်လာရှိဝင်လာပြီပေါ့ဗျာ Yeah Come on MK Oop ပြောခြင်းလဲပြောရမယ်အာယုံတွေအရန်နောက်တို့ကိုကိုကိုသဘောကြတယ်မျက်မှန်တက်ချောသာပြုတ်ခစ်ကာလသဘောရကွင်ကာကြံတွေရွတ်ကြစို့နာမည်ရှိ MC တက်စော်တွေအကုန်သဘောကြလို့ဟာဟာဟာရီလိုက်မယ်တောက်ရန်ကိုသဘောကြ MC တကယ်ဖြစ်ပြီလားကွယ်မင်းကိုမင်းအတိကွာ DJ ဆက်ဝယ်ပြီးပွတ်တယ်ပါရမီကနေပါလူပုံကတောင်းမချိုးကွယ် Celebrity ကြီးလားပြောလိုက်ရင်အပေါ်စည်းကလေလုံးကတော်ကြည်သားနမကြီးတဲ့အပေါင်းသေးရရင်စိတ်ထဲမှာပျော်မိတာခြားတိတ်တွေခေါ်ပြီးရိုက်အဖွဲလိုက်ကြီးလက်ကိုပိုက် Facebook ပေါ်ဓာတ်ပုံတွေကိုမျက်ခွက်ပြောင်းပြီးမင်းတင်လိုက်ယူနေလားပြောဖြောင်းမင်းယူနေတာလားယူနေလားပြောယူယူယူနေလားယူနေလားပြောဖြောင်းမင်းယူနေတာလားယူနေလားပြောမင်းယူများယူနေလားအတိပဲနဲ့အတက်ဖဲနဲ့ရှာပြီးတော့လည်းပြောမယ်မဟုတ်တာပေါ်ပင်မဲ့ကွာနမကြီးမှာဟာတာဆန်နဲ့ယုတ်ပါမင်းတချင်းတွေကအဆုံးပါအဟုတ်ကြီးမှပြီလို့တာအရာစင်စားငါညီလေးစာရေးတက်တိုင်းတချင်းမဖြစ်သေးမင်းအတန်ကလည်းကီမဝင်ဟေးစိတ်ညစ်စရာပဲဒိုးပါအဝေးဘုံဝင်တွေမြင့်ခြင်းဝါမရှိပဲဝိလို့မင်းတို့ကောင်ကိုပြောလိုက်အောင်မဲ့မင်းကတကယ်ကိုချီတော့ဗာမမတိတဲ့လူတွေကြားမှာရေပန်းစားလက်ခီးစုံရောင်ချာချာနဲ့ကြံခဲ့မှာပဲနောက်ဆုံးအဖြေက0 0 0တော်ရရစားရပြရတော့အလောင်းနေမြင်နေလိုက်ပါ